ောက်လောလောဆယ်တော့အဲ့လိုပေါ့နော်ကျွန်တော်တို့ရှေ့ရှေ့ကတော့လောက်ထားတဲ့ဟာလေးကြီးရှိတယ်။အတူကြောင်ရိုက်ထားလေးရှိတယ်။အဲ့လေးရတော့ပြီးပါပြီ။ဒီချိန်မှာတော့ကျွန်တော်အပြင်နဲ့တိတ်မထွက်ကြတော့လောလောဆယ်ဘာမှမလုပ်ဖြစ်သေးပါဘူး။ဟုတ်ဟုတ်ဟုတ်။အဲ့လိုကြီးတော့မပြောချင်တော့ပါဘူး။ကျွန်တော်တို့အာရက်တီမှုကျွန်တော်တို့ပါဘယ်ဟုတ်ပြိမယ်ဆိုတာအားလုံးသိမှာပါ။ဒါပေမဲ့လူကြီးတော့ဟိုပြောလို့ပေါင်းလို့ပါလေ။ကျွန်တော်တို့ရက်တီတဲ့ကိုလည်းအားလုံးသိမှာ။ဟုတ်။ဒါပေမဲ့အားလုံးကိုကျွန်တော်ဥမာကျွန်တော်အဓိကပြောချင်တာကပေါ့နော်ဟိုရှိရှိမှာကျွန်တော်တို့လည်းပြီးတဲ့လူတွေကျွန်တော်တို့လည်းလူတွေနည်းနည်းလေးငယ်တဲ့လူတွေကပြောစရာမလိုဘူး။အဲအခုအသက်ပြည့်သွားတဲ့လူတွေပေါ့။သူငယ်ငယ်ငါးနှစ်ကအသက်မပြည့်သေးဘူး။ဥမာအသက်ပြည့်ပြီးတော့ဖတ်ဗိုလ်ဒါတွေပေါ့နော်။သူတို့ကတော့ပြောချင်ပါလေ။ဟိုသူကကျွန်တော်တို့ကျွန်တော်တကူအနေနဲ့ပေါ့နော်မင်းကတော့ဘယ်ပါတီကိုတည်တယ်မင်းဘယ်ပါတီကိုတည်တယ်လဲသူကတဲ့ကိုမင်းတို့ကတိုင်းလူစီတာတောင်းတယောက်ဖြစ်လာတယ်ရောက်လာကြပြီအဲ့တော့မင်းတို့ယုံကြည်ရအောင်မင်းတို့လုပ်ပါမင်းတော့ပြီးပါမပြီးဘဲနဲ့တော့မနေပါနဲ့အဲ့ဒါလေးတော့ပြောချင်တယ်မင်းတော့ထည့်ပါအတက်ကြည့်ကြပြီဒီကျဲ့ထည့်ပြီပါဟုတ်အဲ့ဒါကပြီးသွားပါပြီကြာအခုကဟိုသင်မာမာတာလုပ်နေဆိုပါဟိုဒီကျွန်တော်ဆိုရဲပြင်တော့မကြောင်ရင်ထွက်မယ်ပြင်တယ်ဟိုဒီအနက်ကတော့ဟိုခုနက်ကတော့နောက်ပါမတ်တနာတို့တုံ့ပြန်ကြပါလေဟုတ်အော်မရှိပါဘူးဗျာကျွန်တော်တို့ဟိုလွန်ခဲ့တဲ့ဟိုပွဲတွေတော့ရှိတယ်ပေါ့နော်ဥမာသမရတပွဲတော့ဘာလို့ကျွန်တော်တို့နေပြောသွားခဲ့ကြဘူးလေမရှိနေပေါ့နော်ဒီကသမားတွေအနေနဲ့သွားခဲ့တယ်အဲ့ဒါလားကနောက်သုံးမဲ့ကြအတွေ့ပါဘူးကျွန်တော်မှကျွန်တော်တို့ဝိုင်းရင်တော့အဓိကတော့မဲထဲပါပေါ့နော်ကျွန်တော်တို့ချိန်မှာတော့ဘယ်လိုပြောမလဲဟိုကိုဗစ်လည်းဖြစ်နေတယ်တိုင်းပြည်မှာလည်းအခုလိုဖြစ်နေတာဒါပေမဲ့ကျွန်တော်မလွတ်မချောင်းတော့တော်သွားတဲ့ဒါအနေနဲ့နေမှာဆိုလည်းဒီလိုတင်ရဟိုတိုင်းသူစားတယောက်နေတယ်ဒုတာမလွတ်မချွေလောက်ကိုတော့အောင်အဲ့တော့ကိုတွေလည်းကိုသင်ချင်မှာဟိုတိုင်းပြည်တွေလည်းကိုကျိုးကျပါအဲ့ဒါဆိုဟုတ်အလုံးကျွန်တော်စတိတ်ဘွားတွေရပါတော့ခုချိန်ကြီးအားပေးနေတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်